ကနေဒါနိုင်ငံရဲ့ရေနံအများဆုံးထုတ်လုပ်ရာဒေသမှာရှိတဲ့ Fort McMurray ရဲ့မြို့ခံများဟာထိန်းချုပ်ရေးမရတဲ့တော်မီများနှီးကပ်လာနေပြီးကောင်းကင်မှာမိကိုများပြေးလာတဲ့အနေအထားကြောင့်ထွက်ပြေးခဲ့ကြရပါတယ်။တနအီ25မိုင်နှုန်းနဲ့တိုက်နေတဲ့လေပြင်းများကမိများကိုလောင်စာထိုးပစ်လျက်ရှိရာအနီးဝန်းကျင်မှာရှိတဲ့တစ်တော်ဟတ်တာ96ဟာမိလောင်ခံထားရပါတယ်။ဒါအပြင်တော်မီများဟာအနောက်ပိုင်းပြည်နယ်အေဗာတာမှာရှိတဲ့၎င်းမြို့နဲ့73ကီလိုမီတာအတွင်းသို့ရောက်လာပါတယ်။ကနေဒါသမိုင်းတွင်အဆိုရဆုံးတော်မီဖြစ်တဲ့2016တော်မီတွင်အဆိုပါမြို့ဟာမိများဝိုင်းခြင်းကိုခံခဲ့ရပါတယ်။ဖုတ်မမာရီမြို့ရဲ့ရက်ွက်လေးကူမှာနေထိုင်တဲ့ပြည်သူများဟာရွှေ့ပြောင်းကြရမယ်လို့အာဏာပိုင်များကညွှန်ကြားထားပါတယ်။ဒါကြောင့်မြို့ခံများဟာကုန်တင်ကားများ AC ကားများဖြင့်ထွက်ပြေးခဲ့ကြပါတယ်။အထုပ်ပိုးများပြင်ကထွက်ခွာရောမဲ့မြို့ခံ Ashley Russell ကကျမတို့ဟာတော်တော်လေးစိုးရိမ်နေပါတယ်။2016တုန်းကကျမနေရနေရာဟာမိသေးပါသွားခဲ့ပါတယ်။ကျမကအဲ့ဒီနေရာမှာပြက်လည်နေထိုင်နေတာပါလို့၎င်းက AFP ကိုပြောပါတယ်။ကျမတို့ဟာပြင်းထန်တဲ့တော်မီအပြုအမူတွေကိုမြင်နေရပါတယ်လို့ Everda မိသက်ဌာနပြောရေးဆိုခွင့်ရအမျိုးသမီးကပြောပါတယ်။